မိတ်ဆွေများအားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတခါတင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့ဒီလိုလူ၁၀မျိုးကိုတွေးခဲ့ရင်တန်ဖိုးထားပေးပါဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါတန်ဖိုးထားတဲ့လူ၁၀မျိုးကတော့နံပါတ်၁ကိုတကယ်ချစ်တဲ့သူကိုတွေးခဲ့ရင်သူနဲ့ဘဝတစ်ချောင်းလုံးလက်တွဲတွားဖို့အခွင့်အရေးရအောင်ကြိုးစားပါဘာကြောင့်လဲဆိုတော့တူထွက်သွားတဲ့အခါအရာအလုံးကနောက်ကျသွားပါလိမ့်မယ်နံပါတ်၄ကိုတကယ်ယုံကြည်ရတဲ့တငယ်ရှင်းကိုတွေးခဲ့ရင်သူနဲ့အစဉ်တစ်ပြေကောင်းကောင်းမွန်မွန်ဆက်ဆံသွားပါ။ဘာဖြစ်လို့လဲဆိုတော့ဘဝမှာတငယ်ချင်းအစ်စ်တွေရဖို့ဆိုတာမလွယ်တော့လို့ပဲဖြစ်ပါတယ်။နံပါတ်၃ကိုကိုတစ်ချိန်လုံးကကူညီပေးခဲ့ပူးတဲ့သူကိုတွေးခဲ့ရင်သူ့ကိုကောင်းကောင်းကျေးဇူးတင်ပါ။ဘာဖြစ်လို့လဲဆိုတော့သူဟာကို့ဘဝရဲ့အလဲအပြောင်းဖြစ်ခဲ့လို့ပဲဖြစ်ပါတယ်။နံပါတ်၄ကိုယ်တချိန်တုန်းကရှစ်ခက်ဘူးတဲ့သူကိုတွေးခဲ့ရင်သူ့ကိုပြုံးပြုံးလေးနဲ့ကျေးဇူးတင်ဖို့မမေ့ပါဘာဖြစ်လို့လဲဆိုတော့သူကကိုကိုအချက်အချောင်းပုံနားလဲစေခဲ့လို့ပဲဖြစ်ပါတယ်နံပါတ်5ကိုတချိန်တုန်းကမုန်းတီးခက်ဘူးတဲ့သူကိုတွေးခဲ့ရင်ပြုံးပြုံးလေးနဲ့သူ့ကိုနှုတ်ဆက်လိုက်ပါဘာဖြစ်လို့လဲဆိုတော့သူ့ကြောင့်ကိုကပို့ပြီးတော့တက်သည့်ရှိလာခဲ့လို့ပဲဖြစ်ပါတယ်နံပါတ်6ကိုကိုတချိန်တုန်းကတစ္ဆာဖောက်ခဲ့ဘူးတဲ့သူကိုတွေးခဲ့ရင်သူနဲ့အေးအေးဆေးဆေးစကားစမြည်ပြောလိုက်ပါ။ဘာဖြစ်လို့လဲဆိုတော့သူကြောက်မဟုတ်ရင်ကိုလည်းလောကအကြောင်းကိုတိလာမှာမဟုတ်ပါဘူး။နံပါတ်9ကိုတစ်ချိန်တုန်းကတိတ်တကိုချစ်ခဲ့ဖူးတဲ့သူကိုတွေးခဲ့ရင်သူ့ကိုပျော်ရွှင်ပါစေဆိုပြီးတော့ဆုတောင်းပေးလိုက်ပါ။ဘာဖြစ်လို့လဲဆိုတော့ကိုသူ့ကိုတိတ်တကိုရှစ်ခဲ့တော့ကသူပျော်ရွှင်တာကိုပဲလိုလားခဲ့တာမဟုတ်ပါလား။နံပါတ်10ကိုဘွားထဲကနေထွက်သွားခဲ့တဲ့သူကိုတွေးခဲ့ရင်သူကိုဘွားတဲ့ဝင်ခဲ့တာကိုကျေးဇူးတင်လိုက်ပါ။ဘာဖြစ်လို့လဲဆိုတော့သူကကို့ဘွားရဲ့ပျော်ရွှင်စရာကောင်းတဲ့အစိတ်အပိုင်းတစ်ခုဖြစ်ခဲ့လို့ပဲဖြစ်ပါတယ်။နံပါတ်9ကို့ကိုတစ်ချိန်လုံးကအထင်လွဲခဲ့ဖူးတဲ့သူကိုတွေ့ရင်အချိန်မီဖြည့်ရှင်းချက်ပေးလိုက်ပါ။ဘာဖြစ်လို့လဲဆိုတော့သူနားလည်အောင်ဖြည့်ရှင်းပေးဖို့အခွင့်အရေးကတခါပဲရှိလို့ပဲဖြစ်ပါတယ်။နံပါတ်10အခုကိုနဲ့ဘွားတစ်ချောင်းလုံးလက်တွဲသွားမဲ့သူကိုတွေ့ရင်သူကိုကိုရှိတာရွေးရှယ်ခဲ့တာကိုယာနုံးပြည့်ကျေးဇူးတင်လိုက်ပါ။ဘာဖြစ်လို့လဲဆိုတော့အခုနေရာလုံးပျော်ရွှင်မှုနဲ့အချစ်စစ်ကိုပိုင်ဆိုင်နေရလို့ပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။နောက်တစ်ခုတင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့ကိုမသိတဲ့သစိမ်းတစ်ယောက်နဲ့စကားကိုဘယ်လိုပြောရမလဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။လူဘဝမှာပေါင်းတင်ဆက်ဆံရေးလူမှုရေးဆိုတာကလည်းအရေးကြီးတဲ့အခန်းကဏ္ဍတစ်ရပ်မှာပါဝင်နေပါတယ်။လူမှုဆက်ဆံရေးကောင်းမွန်တဲ့သူကတော့လူချစ်လူခင်ပေါ်များပြီးနေရာအတော်များများမှာအလေးပေးဆက်ဆံခံရပါတယ်။ဒါကြောင့်ကိုတိတဲ့သူတွေနဲ့ပဲစကားပြောဆိုတတ်ပြီးသစိမ်းတွေနဲ့ဆိုခက်ချချီနေတာမျိုးတော့မပြုတ်လို့တင်ပါဘူး။တခါတလေမှကိုတခါမှစကားမပြောဖို့တဲ့သစိမ်းနဲ့ပထမဦးဆုံးတွေ့ဆုံတဲ့အခါမျိုးမှာအခုဖော်ပြပေးသွားမယ်အကြံပြုချက်လေးတွေအတိုင်းကိုယ့်ရဲ့ယဉ်နီးဖော်ရွှေမှုကိုဖော်ထုတ်ပြသနိုင်ပါတယ်။နံပါတ်၁ပြောပါတစိမ်းတယောက်ကိုပထမဦးဆုံးတင်နှုတ်ဆက်ရမှာကဖော်ရွေးတဲ့အပြုံးလေးနဲ့ပါအပြုံးကလူရဲ့ရဲ့ယင်ကိုအေးမြစေပြီးတော့ယင်းမီနှွေးထွေးမှုကိုခံစားစေရတဲ့တင်ဂီတတစ်ခုပဲဖြစ်ပါတယ်ဒါအကြောင်းအပြုံးလေးနဲ့တည့်ရမိတ်ဆွေအစ်စ်ကိုမိတ်ဆက်လိုက်ပါနံပါတ်2ဝါသနာကိုမေးမြန်းပါတစိမ်းတွေဆိုတော့တယောက်အကြောင်းတယောက်မတိကျသေးဘူးဆိုတော့မေးမြန်းရမှာတွေကများမှာပဲဖြစ်ပါတယ်ဒါပေမဲ့ဒီလိုမျိုးပထမဦးဆုံးမိတ်ဆက်စကားပြောတဲ့အခါမှာတော့ဖြေရခက်တဲ့မိခိုးမျိုး personal ဆန်းတဲ့မိခိုးမျိုးမမေးသင့်ပါဘူးပေါ့ပေါ့ပါပါဖြစ်မဲ့အရာလေးတွေကိုသာဦးစားပေးမေးမြန်းသင့်ပါတယ်ဝါသနာကပါလေအားလက်ချိန်မှာဘာကြီးလောက်တက်လဲစသဖြင့်ပါနံပါတ်3ချီကျူးပြောဆိုပါလူတိုင်းကတော့ကိုယ့်ကိုရှင်းမွန်းတာချီကျူးပြောဆိုတာကိုနစ်သက်ကြပါတယ်ဘလောက်အထိလာပါကြောင်းစကားပြောတာနားထောင်လို့ကောင်းကြောင်းဘလောက်အထိဖော်ရွေးကြောင်းရှင်းမွန်းဖို့မမေ့ပါနဲ့ဒါပေမဲ့လုံလုံကဲကဲမြောက်ပင့်ပြောဆိုတာမျိုးတော့မလုပ်တင်ပါဘူးနံပါတ်၄အသွေးအမြင်တွေကိုမျှဝေပါတယောက်တည်းစကားပြောနေတာမျိုးမဖြစ်ရလေအောင်ဆွေးနွေးပြောဆိုတာမျှဝေမှုလုပ်တဲ့သဘောမျိုးဖြစ်အောင်ပြောဆိုတတ်ဖို့လည်းအရေးကြီးပါတယ်ကိုရှိပဲပြောနေရရင်လည်းနားထောင်ရသူလည်းညီငွေသွားတတ်ပါတယ်ပထမဦးဆုံးစတွေ့တဲ့အချိန်မှာတင့်ဖက်ကစကားပြောကောင်းသူတယောက်ဖြစ်ဖို့လည်းလိုအပ်တယ်လို့နားထောင်ကောင်းသူတယောက်ဖြစ်ဖို့လဲစူးစမ်းပါနံပါတ်5တက်တော့တက်တာနေပါစိတ်ကိုချုပ်တီးထားတာမျိုးချဲ့ရော့ကြောက်လန့်နေတဲ့အပြုအမူတွေကိုတတ်နိုင်တလောက်ရှောင်ခြင်းပါဒစိမ့်ကိုဆက်ဆံတဲ့အခါမှာသူ့ဖက်ကကိုယ့်ကိုအစိမ့်တက်တက်ခံစားမှုမျိုးဖြစ်မနေပဲယင်းနှွေးထွေးမှုကို
ခံစားနေရတာမျိုးဖြစ်နေဖို့အရေးကြီးပါတယ်။ဒါကြောင့်စိတ်ကိုပော့ပော့ပပနဲ့တက်တောက်တက်တာပဲနေတိုင်းပါ။ဟုတ်ကဲ့ပါအခုတစ်ခါကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာနှစ်ခုကတော့ဒီလိုလူဆယ်မျိုးကိုတွေ့ရင်တန်ဖိုးထားပေးပါဆိုတဲ့အကြောင်းအရာနဲ့ကိုမသိတဲ့စိမ့်တယောက်နဲ့စကားကိုဘယ်လိုပြောရမလဲဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။